Kango Mune Ganda Jiwashi Sidaye Sakango Pidia Diga Wenya Takakere Sequi Tongong Divido Tana Sanga Ladoma Daisy Yashi Kere Tatoli Kaune Tremono Sequi Tongong Divido Ma Tana Sanga Lajido Ma Daisy Yashi Tana Sanga Lazura Ono Bidi Adi Adua Emma Dama Apo Naga Titane PCD website ถ้าจะเอาสึกขุยตรงกองตีพี่တော့ตะหนะ35ละยะดาดามีเพียงตะเถินอันนี้เนี่ยตึกก้าวเนี่ยตะเถินตะคู่เว้ยบ่เนาะนอกตะคู่อ่ะกระชินบีเนี่ยพากันမျိုးมาเด้เอ็งซีกาผิดเสกันลาပြเด้เยตัดตาริอเป็ดผิดขัดขันยะเด้เยขุยนักกองตีพี่တော့ เจ้าคุยต้องอย่างทายายาสิตัวเลยเอ็งซีก็เนี่ยเสกันลาပြတယ်เยคุยงาก่อนไต่ไข่ขันยาเลยเสกันลาပြတာนี่ไม่ก้าวลูกตะคาเนี่ยแน่ปี่ว่ายောက်ตัวแน่ปี่တော့ไม่หู้บ่เปียงเหยยปี่ยောက်ตัวเลยบ่เนาะอกูแล้วส่วนเดโอเด้มา สีบุรีตะทองร้องเนี่ยอจ่อคันเนี่ยหลอกไปบ่เนาะสิกขุยตีงเยบีเยขุยตีงเยบีบ่มารีตีงเยบีด่าจิ้งตีไปดาบ่เนาะแล้วเจ้าพากันมิ้วมาเอ็งซีก็เนี่ยเสกันลาပြတယ်เยขุยงาก่อนปิกัดขันยาပြီးတော့เยขุย2กองก็တော့ငเยบีယောက်ตัวတယ်เยขุย3กองก็တော့ดันยาดิยရှိตัวတယ်แล้วตะคู่ก็ 10မျိုးပေါ်မှာရှိတဲ့စစ်ခွေးတွေရဲ့တက်စကန်နှစ်ခုကိုပီဒီအက်တွေကတိုက်ခိုက်တာရဲခွေးနဲ့ပြူစောတီပေါင်း20ကျော်တောင်သိဆုံးခဲ့တယ်เนาะဒါဒဇယ်မျိုးပေါ်ကစစ်ကောင်စီရဲ့တက်စကန်နှစ်ခုကိုပီဒီအက်တွေကဝင်ရောက်တိုက်ခိုက်တာရဲခွေးနဲ့ပြူစောတီပေါင်း20ကျော်တောင်သိဆုံးခဲ့တယ်ဒါတွေမဲလားဆိုတော့မဟုတ်ဘူး တက်နှက်14လက်တော့အပူရရှိခဲ့တယ်တော်တော်ကောင်းလိုက်တဲ့သတင်းပေါ့ဗျာတကယ်မျိုးမှာရှိတဲ့ PDF တွေအတွက်ရဲခွေး20 ကျော်သိပြီးတော့တက်နှက်14လက်ရရှိတာဒါမြေပြင်သတင်းနေနဲ့အင်မတန်မှကြက်တည်မင်္ဂလာအဖျားဖျားရှိတဲ့သတင်းအဲကြောင့်ဒီကနေ့ဆိုရင်တက်နှက် 40လောက်ရရှိတယ်ပေါ့နော် တနင်္ဂနွေတိုင်းတာနေနဲ့တနက်40လောက်ရရှိတယ်ဒါတော်တော်ကောင်းတဲ့တဲ့ပဲနောက်တစ်ခုကကချင်ပြည်နယ်မြစ်ကြီးနားစွမ်ပရာလမ်းမပေါ်မှာရှိတဲ့ဒရူရန်စခန်းကို KRA ပူးပေါင်းတပ်တွေကတိမ့်ပိုင်နိုင်ခဲ့တာလက်နက်တွေ ကား 2စီတိုက်စာလောက်ကိုရရှိတယ်။အိုးအများကြီးပဲအပပါ။တကယ်ရှယ်သတင်းကြီးနော်လက်နက်တွေကား 2စီတိုက်စာလောက်ကိုရရှိခဲ့တယ်။ဒါကချင်ပြည်နယ်မြစ်ကြီးနားစွမ်ပရာဘုံကားလမ်းမပေါ်မှာရှိတဲ့ဒရူရန်စခန်းကို PDF နဲ့ KIA တွေကဝင်ရောက်တိုက်ခိုက်တာ စခွေးတွေစီကလက်နက်ခဲအမီကြောက်ကား20တိုက်စာရရှိခဲ့တယ်။အိုးအများကြီးပဲကောင်းလိုက်တဲ့သတင်းများ။ပီဒီအက်တွေကလည်းပဲလက်နက်ပေါင်းအလက်40လောက်ရရှိတယ်။ကေအိုင်ကလည်းပဲလက်နက်ကား20တိုက်စာလောက်ရရှိတယ်ဆိုတော့တော်တော်လေးကိုမြေပြင်ရဲ့ကြီးမားခန့်ရတဲ့စက်တွေအဖျားဖျားနဲ့ပြည်စုံတဲ့သတင်းတွေပဲဖြစ်တယ်။ နော်နောက်တစ်ခုကမင်းအွန်လိုင်းတက်ထဲမှာတဲ့လက်ယုံတက်များဖြစ်တဲ့အထိုင်တက်များကိုရှေ့တန်းသို့ပို့ဆောင်နေရတဲ့အတွက်ကြောင့်တဲ့စစ်တပ်အင်အားဖြည့်တင်းရန်တက်သားအစ်စ်များခေါ်ယူနေပါတယ်တဲ့ကဲဘောမာရီကြံဖို့တီး
妈爸大的问家吧，男士一样的问家吧。这个是也来用的路口的太阳的地方嘛，虽然穿的家的来用的太阳的塑料卡，但脑松嘛透动的电路输入了，来用的太阳的塑料卡，这个你比如路市场那旧机的，边五轮路市场那旧机的。澳门都是看的嘛，也少路，石滩那旧基地，毛来米路石滩那旧基地，汉义中路石滩那旧地，曼德里路石滩那旧地，哎，这路石滩那旧地嘛，沿途那些看比不转，他他的来用的太阳的，哎，这太阳的的古老嘛古，虽然全部都比你亚的出来，但脑松基层路高嘞。包括路比度的哪里样表演，来用的太阳的出来，脑松透动下来，脑松精神，脑松吃亏个了表达。大家我没有来说这点嘛，不老早朋友朋友，代表代表在国内边来说，脑松撇的精神，脑松撇的吃亏的个了嘛。虽然不透动你也比输了。请你们讲了，实在的嘛，爸妈们见了，得表妹留过来，得别的嘛好找咯，得表妹，他叫表弟没有来，没有来表弟留表阿妈们咯，太表那种好不，得表那，老早既然别的，他应该的来用这的古话阿啥，虽然不厉害的，请你骗你不是咯。表机撇多少宝贝？这表多少有？那这个没有来这对那嘛的，虽然没穿的，虽然没穿钱的，傲气是的阿面阿边的，这对穿边木面，阿侬阿么的嘛面边里的，喏。虽然没穿钱的吃亏的，对嘛叫的吃亏的，阿古多多面面穿比你家的，嗯，他叫等你等你没有来说这些嘛，也不对没对劲，比说这比的吃亏的不不比面拉的，没对没先穿去别那边吃亏的面拉的，西里人老的吃亏的面拉的，哦。不输不杀，对的吃亏的免了的，喏、no? ，他叫不这样么需要的，脑袋，别人么谁人呢？不这样么需要的脑袋，谁人不来的？别么拉家着，对对么对比家的，脑袋个嘞不这样么需要，他叫没有来吃的，这道理股表干你比我喏，这道理股表干你比。得表你比，得表你比，得表你比。那这个个，给伢路口的格林尼比呢 ？KMD 那边都是五十九，马威个这个呢，四川煤矿标价的，也没这么高呢，也没这么没大些高呢。俺都带你的，把俺都带你的嘞，比都俺都带你的 ，democracy 俺都带你的，但最高呢，美国的护卫，俺都这个呢，比都的比的俺的带那了那概念，没有多来嘛，带你的的都五十幺千多带你的啦，毛不，俺那里有哪里啊没？但是包括所有的人带你来的免费系列呢但是包括所有的人带你来的哎你包括所有的人带的但麦干的医院这么好麻烦的医院这里骗你的这个你可以留着他表演婆妈没有来婆妈安乐的婆妈安有机婆妈哎，路跑嘛啦，嘛高木，这个人队伍多来嘛，再不会问你啦。
တူတယောက်ချင်းအတွက်တိုက်နေတာမဟုတ်ဘူးဘောမှဘူးတိုက်နေတာမဟုတ်ဘူးနောက်အဖွဲ့စည်းတက်အဖွဲ့စည်းတစ်ခုအတွက်တိုက်နေတာမဟုတ်မင်းအွန်လိုင်းအဖွဲ့စည်းအတွက်တိုက်နေတာမဟုတ်ဘူး NLD အဖွဲ့စည်းအတွက်တိုက်နေတာမဟုတ်ဘူး NUG အဖွဲ့စည်းအတွက်တိုက်နေတာမဟုတ်ဘူးဘယ် PDF အတွက်တိုက်နေတာမဟုတ်ဘယ်တိုင်းသားလက်နက်ကင်အတွက်တိုက်နေတာမဟုတ်ဘူးဒီကနေ့ငါတို့တိုက်နေတာတိုင်းပြည်အတွက်တိုက်နေတာဒီမိုကရေစီအတွက်တိုက်နေတာအဲ့ဒီလိုမှန်ကန်တဲ့ရည်ရွယ်ချက်တွေဖြစ်ရမယ်နော်ဒါ KMDF ရဲ့အဓုစစ်ဦးစီးချုပ်မာဝီရဲ့စစ်ထွက်မိကွန်းတွေကိုဖော်ဖို့ကပြန်လည်ပြီးမျှဝေပြောပြနေတာဖြစ်တယ်နောက်တစ်ခုကလူမျိုးစုတစ်ခုအတွက်တိုက်နေတာလားဗမာအတွက်တိုက်နေတာလားကရင်အတွက်တိုက်နေတာလားကရအတွက်တိုက်ရခိုင်အတွက်တိုက်နေတာလားကချင်အတွက်တိုက်နေတာလားမဟုတ်ဘူးမြမတနိုင်ငံလုံးမှာရှိတဲ့ဘာသာတရားအလုံးလွတ်မြောက်ဖို့ချမ်းသာဖို့ဒီမိုကရေစီရဖို့တိုက်နေတာမြမတနိုင်ငံလုံးမှာရှိတဲ့တိုင်းရင်းသားလူမျိုးစုအလုံးလွတ်မြောက်ဖို့ချမ်းသာဖို့ဒီမိုကရေစီရဖို့တိုက်နေတာเนาะဒါကြောင့်ဖဖို့တို့ဒီကနေ့နှွေဦးတော်လည်ကြီးမှာပါဝင်နေတယ်တော်လန့်နေတယ်ဆိုတာလူတဦးတယောက်အတွက်လည်းမဟုတ်ဘူးလူမျိုးစုတစ်ခုအတွက်လည်းမဟုတ်ဘူးပုပ်ကိုကြီးအတွက်လည်းမဟုတ်ဘူးအဖွဲ့အစည်းအတွက်လည်းမဟုတ်ဘူးတိုင်းပြည်အတွက်ပဲဖြစ်ရမယ်ဒီမိုကရေစီအတွက်ပဲဖြစ်ရမယ်ဒါကြောင့်ဘောမာတွေတရီထားကြပါမင်းအွန်လိုင်းဘောမာတွေ NUG ဘောမာတွေ NLD ဘောမာတွေတရီထားကြပါနော်နောက်တစ်ခုကစကိုင်းတိုင်းရင်းမာပင်ခရိုင်အတွင်ထောက်လန်းဤဖြစ်တဲ့เนาะရဲစုံတော့တကောင်ကိုဘိုးနဂါးကအခုဖမ်းဆီးပြီးစစ်ဆေးလိုက်တဲ့အခါမှာဘာတွေပေါ်ထွက်လာသလဲဆိုရင်အညာဒေသမှာရှိတဲ့ဒုစရိုက်လုပ်ငန်းတွေအကုန်လုံးကိုရဲတွေကအစလုပ်နေတာတဲ့မြမတနိုင်ငံလုံးမှာရှိတဲ့ဒုစရိုက်လုပ်ငန်းတွေအကုန်လုံးကိုစစ်ဘုတ်ချုပ်တွေရဲချုပ်တွေကအစခွင့်ပြုထားတာတဲ့ပြောချင်တာကဆိုင်ကယ်ခိုးပြီးအထက်ကအရာရှိတွေနဲ့တယောက်တဝက်ရွှေတွေခိုးရင်တယောက်တဝက်ဗန်းတွေဖောက်ရင်တယောက်တဝက်ဓားများတိုက်ရင်တယောက်တဝက်အဲ့တော့အခုမြန်မာနိုင်ငံထဲမှာရှိတဲ့ခိုးဆိုးလူနှိုက်တွေအကုန်လုံးတခိုးကပဲခိုးခိုးရဲကပဲခိုးခိုးစစ်ခွေးကပဲခိုးခိုးဘသူကပဲခိုးခိုးဘိုလ်ချုပ်တွေနဲ့တခိုးနဲ့တယောက်တဝက်ရဲတွေနဲ့တခိုးတွေနဲ့တယောက်တဝက်အဲ့ဒီလိုတယောက်တဝက်ဒီခိုးဆိုးလူနှိုက်တွေကရတဲ့ဟာတွေကိုခွဲယူမျှဝေသုံးစွဲနေရပါတယ်ဆိုပြီးတော့မှဒါဘိုးနဂါဖမ်းဆီးထားတဲ့ပြောဝဲစုံတော့ကဒီကနေ့ဒါဖွင့်ချတယ်ပေါ့နော်ဒါကြောင့်ဒီကနေ့မြန်မာနိုင်ငံလုံးမှာခိုးဆိုးလူရည်တွေအကုန်လုံးဘာကြောင့်ဖြစ်ပေါ်နေရတာလဲဘာကြောင့်ရဲတွေကမဖမ်းမနဲ့လွတ်ပေးထားရတာလဲဆိုရင်တယောက်တဝက်သုံးဆွဲတယ်ပေါ့ဗျာအဲ့လိုတယောက်တဝက်သုံးဆွဲတဲ့အတွက်ကြောင့်တခိုးတွေကပုံများလာတယ်တခိုးနဲ့ရဲနဲ့တယောက်တော့တခိုးနဲ့ဘိုလ်ချုပ်တွေနဲ့တယောက်တော့ဓမြတွေနဲ့ရဲနဲ့တယောက်တော့ဓမြတွေနဲ့ဘိုလ်ချုပ်တွေနဲ့တယောက်တော့ဒါကြောင့်မြန်မာနိုင်ငံလုံးကခိုးဆိုးလူနှိုက်ဓမြမှုတွေအကုန်လုံးကရဲတွေကတယောက်တော့ယူပြီးတော့ကိုသေးသေးချာချာစနစ်တကျနဲ့ကိုခိုးခိုင်းနာတာဓမြတိုက်ခိုင်းနာတာဘသူကပြောတာလဲဆိုဘုန်းတကားဖမ်းနာတဲ့ရဲစုံတော့ကပြောတာဖြစ်တယ်နော်နောက်တစ်ခုကထိုင်းနိုင်ငံမှာတနေ့ကိုကွန်ဒိုတခန်းလောက်ကိုမြန်မာနိုင်ငံကဝယ်ယူနေတယ်။တာမန်လူတွေကဝယ်ယူနေတာမဟုတ်စစ်ခွေးမိသားစုဝင်တွေကအခုထွက်ပြေးဖို့အတွက်နော်ထိုင်းနိုင်ငံမှာတနေ့ကိုကွန်ဒိုတခန်းနှုံလောက်ကိုဝယ်ယူနေတယ်။အခုຫນွေဦးဒေါ်လာကြီးနှစ်နှစ်နဲ့6လဆိုတော့တနေ့ကိုရပောင်365ရက်ကွန်ဒိုပေါင်းတစ်နှစ်ကို
360နဲ့5ခန်းအဲ့ဒါကို2နှစ်နဲ့6လနဲ့ပြန်ပြီးစားကြည့်ထိုင်းနိုင်ငံမှာဘလောက်တောင်ကွန်ဒိုတွေဝယ်ထားပြီလဲဘသူတွေဝယ်ကြလဲစစ်ခွေးတွေစစ်တပ်မိသားစုဝင်တွေဝယ်ကြတယ်ဒါကြောင့်ထိုင်းနိုင်ငံမှာတနေ့ကိုကွန်ဒိုတစ်ခန်းနီးပါရောင်းနေရတယ်ဘသူတွေဝဲတာလဲစစ်ခွေးမိသားစုတွေဝဲတာဘာကြောင့်ဝဲတာလဲထွက်ပြေးကုန်ကြတာမြန်မာနိုင်ငံထဲမှာအနှုတ်ဆုပ်ဂုတ်ဆုပ်စစ်ခွေးတွေပဲကြံနေခဲ့တော့တယ်အနှုတ်ဆုပ်ဂုတ်ဆုပ်ဘောမတွေပဲကြံနေခဲ့တော့တယ်အနှုတ်ဆုပ်ဂုတ်ဆုပ်ရဲခွေးတွေပဲကြံနေခဲ့တော့တယ်ပတ်စံရှိချမ်းသာတဲ့စစ်ခွေးအတိုင်းအဝိုင်းတွေပတ်စံရှိချမ်းသာတဲ့ရဲခွေးအတိုင်းအဝိုင်းတွေကအခုထိုင်းနိုင်ငံမှာကွန်ဒိုတွေဝယ်ပြီးတော့ထွက်ပြေးကုန်ကြပြီစင်ကာပူမှာကွန်ဒိုတွေဝယ်ပြီးထွက်ပြေးကုန်ကြပြီနိုင်ငံအနှံ့အပြားမှာကွန်ဒိုတွေဝယ်ပြီးထွက်ပြေးကုန်ကြပြီ။ဒါကြောင့်ဘောမာတွေ၊ကြံ့ဖို့တွေ၊မာဘာသာတွေ၊ပြူစောထီးတွေသဘောပေါက်သင့်ပြီ။အေးနောက်ဆုံးဘသူတွေပဲကြံမယ်ဆိုအနှုတ်ဆုပ်၊ဂုတ်ဆုပ်ကုန်းတော့ကုန်းကောက်เสียမှရှိတဲ့ထညာခဲကိုခွေးရတာထက်ပြောင်းတဲ့တရောင်းစားစစ်ခွေးရဲခွေးတွေပဲမြန်မာနိုင်ငံထဲမှာကြံနေခဲ့မှာသူတို့ပဲ PDF တွေနဲ့နှစ်ပါးသွားရမှာသူတို့ပဲ PDF တွေနဲ့ထိတ်တက်ရေဆိုင်ရပါအခုချမ်းသာတဲ့စစ်ဘုံကျုပ်တွေချမ်းသာတဲ့ရဲတွေအကုန်လုံးကနိုင်ငံအနှံ့အပြားမှာကွန်ဒိုတွေဝယ်ပြီးထွက်ပြေးကုန်ကြပြီအေးအောက်လက်ငယ်သားစစ်ခွေးရဲခွေးတွေကဓာရီကိုဆော့ဆော့စီစီသဘောပေါက်သိမ့်ပြီပြည်သူနဲ့ပူပေါင်းသိမ့်ပြီအလင်းဝင်သိမ့်ပြီလက်နက်ချသိမ့်ပြီအညက်ခံသိမ့်ပြီဒူးထောက်သိမ့်ပြီနောက်ဆုံးမင်းအွန်လိုင်းတို့ကိုခေါင်းဖြတ်ပြီးပြည်သူလူထုကိုအသည့်နေပြီအသည့်နေပြီနော်နောက်တစ်ခုကဒီသတင်းကအင်မတန်မှကောင်းတယ်ကုလသမဂ္ဂထဲမှာလည်းပဲဥကျော်မိုးထွန်းကိုဒါယာရုဆက်လက်ပြီးတော့ခန့်အပ်တယ်ပေါ့နော်နောက်တစ်ခုကမြန်မာနိုင်ငံရဲ့တံတားအဖြစ်မြန်မာနိုင်ငံရဲ့ခေါင်းဆောင်အဖြစ်တံတားကြီးဦးဝင်းမြင့်ကိုပဲဆက်လက်ပြီးအသိပ္ပံပြုတယ်နောက်တစ်ခါနိုင်ငံသားရေးဝန်ကြီးနေရာမှာအမေစုကိုပဲဆက်လက်ပြီးတော့အသိမှတ်ပြုထားတယ်။ဒါကြောင့်ကဘာလုံးဆိုင်ဟာမြန်မာနိုင်ငံရဲ့တရားဝင်တမရကိုပြောပါဆို။ဦးဝင်းမြင့်တရားဝင်ဝန်ကြီးချုပ်ကိုပြောပါဆို။အမေစုတရားဝင်နိုင်ငံသားရေးဝန်ကြီးကိုပြောပါဆိုရင်အမေစုတရားဝင်ကုလသမဂ္ဂရဲ့တန်တမန်ကိုပြောပါဆို။ဦးကျော်မိုးထွန်းဖြစ်တယ်။ဒါနိုင်ငံတကာကအသိမှတ်ပြုတယ်ပေါ့ဗျာ။ဒါတိတ်ကောင်းတဲ့သတင်းတစ်ခုပဲ။နောက်တစ်ခုကတော်တော်လေးကိုမှဒါစဉ်းစားကြရကောင်းတဲ့တတိယတစ်ခုပဲတိတ်လဲအရေးကြီးတယ်ပေါ့နော်ရုရှားစစ်တပ်ပါ IL-86 လေယာဉ်ဖြင့်လူတရာကျော်ကိုနေပြည်တော်သို့လာပို့သွားတယ်ဒါစက်တင်ဘာလ22ရက်နေ့ကဖြစ်တယ်ပေါ့နော်ရုရှားစစ်တပ်ပါ IL-86 လေယာဉ်ဖြင့်လူတရာကျော်ကိုနေပြည်တော်ကိုလာပို့သွားတယ်ဆိုတော့ဘသူတွေကိုလာပို့သွားတာလဲရုရှားနိုင်ငံသားတွေကိုတော့မဖြစ်နိုင်ဘူး။ရုရှားစစ်တပ်ကកောင်းနေကိုပဲဖြစ်နေ။ရုရှားစစ်တပ်ကဤပညာသမားတွေဖြစ်နိုင်တယ်။အခုမင်းအောင်နိုင်ကတက်ပြောင်းနေပြီလေဗျ။ခွေးထညက်ခဲရက်တာထက်ကိုပြောင်းနေပြီ။သူ့မှာမရှိတော့ဘူး။နောက်ဆုံးကြည်စံဖြစ်တဲ့လက်ယုံတက်အထိုင်တက်တွေကိုတော့မှရှည်ရန်ပိုးရတယ်။နော်။စစ်မတိုက်ခြင်းနဲ့စစ်ခွေးတွေအခုတက်ထဲကနေပြီးတော့ထွက်ထွက်ပြေးကြတယ်ဆိုတော့မင်းအောင်လိုက်စစ်တပ်ထဲမှာတက်မတော်ဆိုတဲ့ဆိုင်းပုံနဲ့အေးမင်းအောင်လိုက်နားမှာရှိတယ်သခေါမှာပဲကြံတော့တာနော်ပရိမုတ်ဆိုးမှာတွေပဲကြံတော့တာအဲ့တော့အခုရုရှားကစစ်တပ်ပိုင်နဲ့ IL-86 လေးရင်ပြည့်လူတရာကျော်နေပြီးတော့မှလာချသွားတယ်ဆိုတော့ရုရှားကတာမန်ပြည်သူတွေမဖြစ်နိုင်ဘူးတာမန်ပြည်သူတွေဆိုရင်ရုရှားနိုင်ငံကရိုးရိုးလေရင်နဲ့လာမှာပေါ့နော်တာမန်ပြည်သူတွေဆိုရင်ရုရှားနိုင်ငံကရိုးရိုးခရီးသည်လေရင်နဲ့လာမှာပေါ့အခုရုရှားနိုင်ငံသားတွေကဘာအနှံ့ကိုထွက်ပြေးကုန်ကြပြီမြန်မာပြည်ကိုပြေးကြတယ်ထိုင်းကိုပြေးကြတယ်ကဘာအနှံ့ကိုပြေးကြတယ်အဲ့ဒါခရီးသည်တင်လေရင်နဲ့ပြေးကြတာလေဗျာအခုကရုရှားစစ်တပ်ကပိုင်တဲ့လေရင်နဲ့ကိုနေပြီးတော့ကိုလာချသွားတာဆိုတော့အဲ့ဒီလူတရာကျော်ဟာလေမောင်းတဲ့ကောင်လေးနောက်စစ်လက်နဲ့ထုတ်လို့ရေးကောင်လေး
နောက်တင်နန်းမှုတွေနီးပြတွေဓာတ်တွေဖြစ်နိုင်တယ်ဓာတ်တွေဖြစ်နိုင်တယ်ပေါ့ဒါကြောင့်အခုမင်းအွန်လိုင်းကနှစ်နှစ်နဲ့6လသားဖြစ်တဲ့ PDF တွေကိုမနိုင်လို့ရုရှားကနီးပညာသမားတွေပညာရှင်တွေကိုတော့မှခေါ်ပြီးတော့အားကိုးနေရတယ်ဆိုတာဘဝင်မြင့်မယ်ဆိုဘဝင်မြင့်เสียကြီးဂုံယူမယ်ဆိုဂုံယူเสียကြီးပဲเนาะဟောတို့ PDF တွေကဘဝင်မြင့်မယ်ဆိုလည်းမြင့်เสียဂုံယူမယ်ဆိုလည်းဂုံယူဆိုဟာငါတို့ကမင်းအွန်လိုင်းနဲ့တောင်တိုက်နေရတာမဟုတ်ဘူးရုရှားကတရှူနီးပညာရှင်တွေတရုတ်ကတရှူနီးပညာရှင်တွေနဲ့ငါတို့ကတိုက်နေရတာဒါကြောင့်လေမောင်းသမားတွေလည်းဖြစ်နိုင်တယ်ပိုင်းလို့တွေလည်းဖြစ်နိုင်တယ်နီးပညာရှင်တွေလည်းဖြစ်နိုင်တယ်เนาะဒါကြောင့်ဓာတ်ရုပ် PDF တွေတိုက်နေရတာဒီမင်းအွန်လိုင်းနဲ့တင်မဟုတ်ဘူးရုရှားကတရှူနီးပညာသမားတွေတရုတ်ကတရှူနီးပညာသမားတွေနဲ့ပါငါတို့တိုက်နေရတာငါတို့ကတကယ်ကပအစစ်မီရုရှားတို့လိုပညာရှင်တွေနဲ့တော့တိုက်ရတယ်တရုတ်တို့လိုပညာရှင်တွေတောင်တိုက်ရတယ်။ငါတို့ PDF တွေဟာပေါ်သေးသေးမဟုတ်ဘူး။ငါတို့ PDF တွေဟာတိတ်တော်လုံးအကြီးရယ်၊တိတ်ထက်မြက်လုံးအကြီးရယ်။ဒါကြောင့်ဘဝင်မြင့်မယ်ဆိုဘဝင်မြင့်လို့ရတယ်။တော့ကိုကိုကိုဂုံယူမယ်ဆိုလည်းဂုံယူလို့ရတယ်ပေါ့နော်။ဒါကြောင့်မင်းရောက်လာရရချာကတချို့ဖြစ်တဲ့ဤပညာသမားတရားကျော်ကိုတော့ခေါ်ပြီးတော့အားကိုးနေရတယ်ဆိုတော့မင်းအွန်လိုင်းတော်တော်လေးကိုတက်ပြောင်းနေတယ်ဆိုတာကိုဒါဘုံလူပြည်သူတွေစဉ်းစားလို့ရတယ်ပေါ့နော်အဖြေထုတ်လို့ရတယ်ဒါကြောင့်အခုမင်းအွန်လိုင်းစက်တက်ထဲမှာဒီကနေ့မြေပြင်သတင်းတွေရဆိုရင် PDF တွေဟာလက်နက်ပေါင်း40လောက်ကိုတင်းစီရမိတယ် KI စွမ်ဘရာဘုံကာလန်ကမင်းအွန်လိုင်းရဲ့တက်စကန်တစ်ခုကိုလည်းပဲ KIA တွေကတင်ပိုက်တာလက်နဲ့ကားနှစ်စီးတိုက်စာရခဲ့တယ်အများကြီးပဲเนาะကားနှစ်စီးတိုက်စာရခဲ့တယ်ဒါကြောင့်ဖော်ဝန်တို့ပြည်သူတွေကပဲ PDF အတိုင်းသာလက်နက်ကင်တွေကိုလက်နက်ခဲရဲ့မိကျောက်တွေထောက်ပံ့တာမဟုတ်မင်းအွန်လိုင်းကလည်းထောက်ပံ့နေတယ်လက်နက်ပေါင်းအလက်40နဲ့ကားနှစ်စီးတိုက်စာတော့ဒီကနေ့ရရှိတာဒါတိတ်ဝမ်းသာစရာကောင်းတဲ့တဲ့င်းนี่ပဲနောက်တစ်ခုကမင်းအွန်လိုင်းစစ်တက်ထဲမှာတက်တွင်းတပုံအကြီးကျယ်ထနေတယ်သူ့ရဲ့လူယုံတော်ဗိုလ်ချုပ်တွေကိုကအစဖမ်းဆီးတယ်ခရိုနီကရိုဝါခရိုပြာတွေကိုလည်းအကုန်ဖမ်းဆီးစစ်ဆေးတယ်အခုဘန်ပိုင်ရှင်တွေလည်းပဲပိတ်ဖို့အနေထားကြီးဖြစ်လာခဲ့ပြီနောက်တစ်ခုဘိုလ်ချုပ်တွေကိုလည်းယာဓုအဖြုတ်အထုတ်အတက်တွေလုပ်တယ်။နောက်မြန်မာနိုင်ငံထဲကစီးပွားရေးကြီးပွားရေးသမားတွေကိုလည်းအကုန်ဖမ်းတယ်ငွေညစ်တယ်။တည်ရင်မှုတွေအများပြားကလည်းပဲရှေ့တန်းထွက်ဖို့ညှင်းဆိုကြတယ်အာဏာပြန်ကြတယ်။တာဝန်စစ်ကွေးတွေကလည်းပဲအခုထွက်ပြေးကြတယ်စီရီယံလုံးကြတယ်ဒါကြောင့်မင်းအွန်လိုင်းစစ်တပ်ထဲမှာတော်တော်လေးပျောက်နေပြီ။နောက်ဆုံးကြည်စံဖြတ်တဲ့လက်ယုံတက်အထိုင်တက်တွေကိုတော့မှရှေ့တန်းကိုပို့နေရတယ်။ဒါကြောင့်မီးလဲကုန်ရမ်းလဲကုန်ရိတ်ခါလဲကုန်ပြီးတော့တက်တွင်းသဘုံထနေတယ်ဆိုတာ။ဒါမြေပြင်သတင်းတွေကအဖြေတစ်ခုပဲဖြစ်တယ်ဖုံဖုံပြောတာမဟုတ်ဖုံဖုံကပြည်သူတွေကိုတင်ပြတာပဲရှိဒီသတင်းတွေအကုန်လုံးကဆိုရှယ်မီဒီယာပေါ်မှာတင်ထားပြီးသားသတင်းတွေဖြစ်တယ်အဲ့ဒီဆိုရှယ်မီဒီယာပေါ်မှာတင်ထားပြီးသားသတင်းတွေကိုဖုံဖုံကပြည်သူလူထုကိုပြန်လဲပြောပြတာဖြစ်တယ်ပြန်လဲမျှဝေပြတာဖြစ်တယ်ပြန်လဲသုံးသပ်ပြတာဖြစ်တယ်ဒါကြောင့်လက်ရှိမြေပြင်သတင်းတွေရလက်ရှိမင်းအွန်လိုင်းတက်တွင်းသတင်းတွေရမင်းအွန်လိုင်းကအခြေအနေမကောင်းတော့ဘူးတက်ကိုခွေးထညာခဲရတာတက်ကိုပြောင်းနေပြီယုံကြည်မှုတွေလည်းမရှိကြတော့ပျို껙ကုန်ကြပြီဒါကြောင့်မီးကုန်ရန်ကုန်ရိတ်ခါကုန်တက်တွင်းသဘုံအကြီးကျယ်ထားပြီးတော့မကြခင်
အလဲလဲအကွဲကွဲအပြဲပြဲနဲ့နှွေဦးတော်လည်ရေးကြီးအဆုံးသတ်တော်မယ်ဆိုတာတေချာသလောက်ဖြစ်နေပြီဆိုတာကိုဘုံဘုံပြည်သူတွေကိုပြောပြရင်းနဲ့ပဲဘုံဘုံရဲ့နိုင်ကလေးကိုအဆုံးသတ်လိုက်ပါတယ်ဗျာအားလုံးပြည်သူပြည်သားအပေါင်းတို့ကျမ်းမာချမ်းသာတော်မူကြပါစေ